မင်္ဂလာပါရှင်။ CNN သတင်းဌာနရဲ့2024ခုနှစ်ဧပြီလ29ရက်နေ့အတွက်နောက်ဆုံးရရှိထားတဲ့သတင်းတွေကိုတင်ဆက်ပေးမှာဖြစ်ပါတယ်။ဒီကနေ့အတွက်တင်ဆက်ပေးမယ့်သတင်းအကြောင်းအရာတွေကတော့ပအိုဒေတာမှာဒီငိမ့်စားပြုတ်လာပြီးဖြစ်ပေမဲ့လေတိုက်ပွဲရှောင်တွေဟာနေရမပြတ်နိုင်သေးပဲဖြစ်နေကြတယ်ဆိုတဲ့သတင်း။အမေရိကန်ရွေးကောက်ပွဲကိုတရုတ်ကဂျာဝင်ဆွတ်ဖက်ဖို့ကြိုးပမ်းနေတယ်ဆိုတဲ့သတင်းအပါအဝင်နောက်ဆုံးရပြည်တွင်းသတင်းနိုင်ငံတကာသတင်းနဲ့အားကစားသတင်းတွေကိုတင်ဆက်ပေးမှာပါ။ပထမဆုံးတင်ဆက်ပေးမယ့်သတင်းကတော့ပအိုဒေတာမှာဒီငိမ့်စပြုတ်လာပြီးဖြစ်ပေမဲ့လေတိုက်ပွဲရှောင်တွေဟာနေရမပြတ်နိုင်သေးပဲဖြစ်နေကြတယ်ဆိုတဲ့သတင်းပဲဖြစ်ပါတယ်။ပအိုကိုပိုင်အုပ်ချုပ်ခွင့်ရဒေတာမှာမြန်မာတပ်မတော်နဲ့တော်လိုင်းရင်အင်အားစုတွေအကြားတိုက်ပွဲဖြစ်ပွားမှုရပ်တန့်လာပြီးဒီငိမ့်လာတော့လေတိုက်ပွဲရှောင်တွေနေရမပြတ်နိုင်သေးဘူးလို့တီးရပါတယ်။တိုက်ပွဲကြောင့်ပျက်စီးသွားတဲ့စီဆိုင်မျိုးကိုချင်းလင်းရေးတွေလှုပ်ဆောင်နေကြောင်းနယ်စပ်ဒေတာတွေမှာတိုက်ပွဲအချို့ရှိနေတယ်လို့ဘိုးအမျိုးသားဖွဲ့ချုပ် PNO ပါဘိုးအလုံးမှုဆောင်စောခွန်ကျော်ဝင်က CNI သတင်းဌာနကိုပြောပါတယ်ကျွန်တော်ဥစားလောလောဆယ်တော့ဥစားမော်တော့နေထားတော့ဥစားအများစုတော့ဥစားပေါ့တော့ဒီရင်တော့ပြန်ဖြစ်ပြီပေါ့အခုစီဆိုင်တော့ပါတော့ဒီနေ့တောင်တော့ဘရောဒီရင်တော့ပြန်ကိုကဆက်နေပါတော့တက်ပွဲလေးတော့ရှိသေးတယ်ပေါ့နော်ကျွန်တော်အတိအကျတော့မသိဘူးလောလောဆယ်ကကျွန်တော်တိရတလားဥစားပေါ့ပြန်လို့တော့တချို့တော့ပြန်တယ်ဒါပေမဲ့ဥစားပြန်ဝင်ပြန်နေဖို့တော့ဥစားမပြီးပြန်သေးဘူးဆိုတော့အခုဥစားရှင်းလေးလုပ်နေတယ်နောက်တစ်ခုကဒီတချို့ကမိုင်းနေချင်းကိုကိစ္စပါအဲ့လိုပေါ့နော်ဒီလက်ရှိစီဆိုင်မြို့ကို PNO နဲ့မြန်မာတပ်မတော်တို့ကထိန်းချုပ်ထားကြောင်း PNO အနေဖြင့်အထူးဒေတာလျှောက်ထိန်းချုပ်နေမည်အတွင်းသာစည်ရေးလှုပ်ရှားမှုရှိကြောင်းမိမိတို့ဒေတာအတွင်းတခြားလက်နက်ကင်တပ်ဖွဲ့ရှိနေပါကတိုက်ပွဲရှိလာနိုင်တယ်လို့လောကောင်းကပြောပါတယ်2024ခုနှစ်ဇန်နဝါရီလအတွင်းကဟိုပုံမျိုးနဲ့စံဖူးကြီးရမှာဘိုးအမျိုးသားလူမျိုးရေးတပ်မတော် PNN နဲ့ PNNO နဲ့ PNO တို့အကြားတိုက်ပွဲစတင်ဖြစ်ပွားခဲ့ပါတယ်အဲဒီနောက်မြန်မာတပ်မတော် PNO နဲ့ PNLO မဟာမိတ်ပူးပေါင်းတပ်တို့အကြားစီဆိုင်ပင်လောင်ဟိုဘုံတို့မှဖြစ်ပွားခဲ့တဲ့တိုက်ပွဲတွေကြောင့်ဒေသခံတွေပေးလို့ရာကိုထွက်ပြေးတိမ်းချောင်ခေကြရပြီးစီဆိုင်မျိုးဟာလည်းမီးလောင်ပျက်စီးခဲ့ပါတယ်။လက်ရှိမှာပြည်သူလူထုတွေအနေဖြင့်တွာလာရခက်ခဲပြီးအကြက်တဲတွေနဲ့ရင်ဆိုင်နေရကြောင်းငြင်းငြင်းချမ်းချမ်းဖြစ်စေချင်တယ်လို့ဘိုးဒေသခံတူက CNI သတင်းဌာနကိုပြောပါတယ်။ဒီကတော့ပြည်သူတွေကောင်းကောင်းမွန်မွန်တွာလာလှုပ်ရှားလို့ရအောင်တော့ဘာလို့လဲဆိုတော့အခုကခက်ခဲနေတော့လေရန်ဟောပေါ့ကျွန်တော်တို့ကယောမာတော့ကကျွန်တော်တို့ယောမာရှိတဲ့ချိန်တော့မှအဲ့လိုလမ်းပန်းဆက်သွယ်ရေးအနေနဲ့ဟောသွားလာရဖြစ်တယ်ပြီးတော့ကုန်ကူတန်းဖို့ကလည်းရန်ခက်ခဲတော့အဲဒီကတော့ကျွန်တော်အနေနဲ့ကျွန်တော်ဒီယောသားပြည်သူတွေအနေနဲ့တော့ငြင်းချမ်းတာပဲဖြစ်စေချင်ပါတယ်ဒီတိုင်းပဲဘာလို့လဲဆိုတော့ဟောသွားလာရရန်ခက်တော့ပြည်သူတွေကလည်းအတကူကူဝယ်ဖို့တော့မှာအခုဆိုမိုးရင်းနဲ့ရောက်တော့မှာဆိုတော့ site change ပြုချိန်လည်းရောက်ပြီဆိုတော့ဒီဝယ်ချမ်းရမှာနဲ့ပစ္စည်းတွေဒီ site ဖို့ပြုဖို့တော့ဝယ်ရတယ်အရင်ခက်တော့လေအဲကြောင့်မို့ငင်းချမ်းချမ်းလေးတော့ဖြစ်စေချင်ပါတယ်ဒေတာခံလူထုတွေနေရပြတ်မှုစိတ်ချရတဲ့အနေအထားမှာမရှိသေးကြောင်းဒါပေမဲ့ဒေတာခံအချို့ဟာနေရပြတ်မှုတွေရှိနေတယ်လို့စောခွန်ကျော်ဝင်းကပြောပါတယ်ကျွန်တော်ဥစားပေါ့အများတော့ဥမာဒီစီဆိုင်မျိုးကတော့တမျိုးလုံးနေနေပါတဲ့ပြည်ချီသွားတယ်ပေါ့နော်အတော်တော်ဥစားပေါ့နောက်ဟဲ့ဥစားကြီးတဲ့ဒေတာနဲ့ဒီရွာခက်များလဲဥစားပေါ့ဒီကခိုင်တော့ရပြောကျွန်တော်ဥစားခုကျွန်တော်မမနိုင်ရနေပေါ့နော်အပြည့်စုံများတယ်ဥစားပေါ့ဒါပေမဲ့ဥမာဒီဘိုးဒေတာမဆိုအဒီကတော့ဖြစ်တဲ့စီဆိုင်မျိုးနေပေါ့နော်ဥမာပင်လောင်းတောင်ဖက်ချမ်းပင်လောင်းဆိုနေတဲ့ဖြစ်တဲ့ပြည်ချီကအနေချင်းဖြစ်တဲ့စီဆိုင်ခုဒီစီဆိုင်မျိုးပေါ့နော်ဒီဟိုဘုံမှာလည်းမင်းနေတောင်မှာဆိုရင်လည်းဒီခုံကြီးကျောင်းလို့ရွာကျော်လေးကလည်းပြတ်တော့ရှိတယ်မျိုးပေါ့နော်။အဲ့ဖုန်းကြီးကလည်းဒီချုပ်ခံရတာတော့လည်းပေါ့နော်။တရားခံတော့မှားရတော့ချစ်လို့တမမနိုင်ရတာပေါ့နော်။ဟုတ်။2008ဖွဲ့စည်းပုံအခြေခံဥပဒေအရရှမ်းပြည်နယ်အတွင်းကပင်လောင်မြို့နယ်၊စီဆိုင်မြို့နယ်၊ဟိုဘုံမြို့နယ်တို့ကိုပို့အုပ်ကိုပိုင်အုပ်ချုပ်ခွင့်ရဒေတာဖြစ်တတ်မှတ်ခဲ့ပါတယ်။နောက်ထပ်တင်ဆက်ပေးမယ့်တဲ့တင်ကတော့ကချင်ပြည်နယ်ပူတာအိုမြို့နယ်မှာ73စီနဲ့အခြေခံစားတောက်ကုန်ပြက်လက်မှုတွေနဲ့ကြုံတွေ့နေရပြီးဈေးနှုန်းတွေလည်းအစမတန်ကြီးမြင့်လာနေတဲ့ဆွဲတဲ့တင်ကိုဆက်လက်တင်ဆက်ပေးလိုက်ပါတယ်။ကချင်ပြည်နယ်ပူတာအိုမြို့နယ်မှာ73စီနဲ့အခြေခံစားတောက်ကုန်ပြက်လက်မှုတွေနဲ့ကြုံတွေ့နေရပြီးဈေးနှုန်းတွေလည်းအစမတန်ကြီးမြင့်လာနေတယ်လို့ဒေသခံတွေထံကနေသိရပါဗျ။မြစ်ကြီးနားပူတာအိုလမ်းပိုင်းမှာမြန်မာတပ်မတော်နဲ့ကချင်လွတ်လပ်ရေးတပ်မတော် KIA တို့တိုက်ပွဲဖြစ်ပွားမှုကြောင့်အဲ့ဒီလမ်းပိုင်းကိုပိတ်ထားရတာက2လခန့်ရှိနေပြီဖြစ်တဲ့အတွက်ပူတာအိုဒေသကိုကုန်စီတွေဝင်ရောက်လာတာမရှိတော့ဘူးလို့ဒေသခံတွေကပြောပါဗျ။လက်ရှိမှာပူတာအိုဒေသမှာဓာတ်ဆီတကားလမ်းကိုငွေကျပ်3သိန်းခန့်နဲ့တိစေတပေပါကို22သိန်းအထိဈေးနှုန်းဖြစ်ပေါ်နေပြီးဒေသစားဆန်တအိတ်ကို2သိန်း
င်းခွဲချက်ဖြစ်ပေါ်နေကြောင်းအဲ့ဒီနောက်ကုံစိန်တိနှံတွေမိဖို့ကြောင့်သောကုံကျောက်တိနှံတွေနဲ့ခောက်ဆွဲကျောက်တွေကဝယ်ယူလို့တော့မရတော့ဘူးလို့သိရပါတယ်ဒီဆက်စီစင်းလုံးကြီးမြင့်တာနဲ့ဝယ်ယူရအခက်အခဲကြောင့်လေယာဉ်စိုက်ပျိုးရေးအတွက်အဆင်မပြေမှုတွေဖြစ်ပေါ်လာနေတယ်လို့ဘူတာအိုတေတာခန်ဥပရံရှောင်းက CNI သတင်းဌာနကိုပြောပါတယ်ရတယ်ဖြစ်တယ်ဒါပေမဲ့ဈေးကားကြီးတယ်တကယ်မနေ့ကတော့တကြာတာတသိန်းသားတက်တယ်ဖြစ်တယ်တက္ကစီကတော့ဒီသွားဖို့လာဖို့ဆက်ကြရအဓိကဆုံးတယ်လေအဲ့ဒါလေးမရှိတော့တော့အရင်လိုဖြစ်ဖြစ်နေပဲဖြစ်သွားရဲ့ဆိုတော့ဆက်ရတော့ငါအသွားကြောက်လဲတကယ်သွားမှသွားကြတော့တယ်အဒီကဲဒီကဲကတော့တချို့ရတော့မဝထားတဲ့လူတွေကတော့ဒီနေရာလုံးကနေဆက်တော့တော့ဆင်ပြေတော့ဒီဆက်ကြပါလိမ့်မယ်လောက်ကြတယ်လေခုနောက်ပိုင်းတော့တို့ကတော့ဒီနေရာရတယ်ပြောတယ်တချို့ကတော့ရလားမရလားမသိဘူးဒါနဲ့ဈေးသားကြီးရခြင်းနဲ့အဲတချို့မင်းသားစေမင်းသားဆယ်ယောက်တော့စုပြီးမှအဲ့လိုဝယ်တာတို့တို့ကဈာတ်ကြပြီးမပတ်တော့ရှိတယ်အဲ့တော့ကတော့18သိန်း18သိန်းကနေ22သိန်းတိောက်တော့ဗျာခုဘယ်လောက်ရောက်လဲတော့လည်းမသိဘူးလက်ရှိအချိန်ကဒေတာခံပြည်သူတွေတနိုင်တပိုင်းလေယာတောင်ယာစိုက်ခင်းတွေပြန်လည်လောက်ကင်ကြတဲ့အချိန်ဖြစ်တဲ့အတွက်ဆက်သုံးစီရရှိဖို့အတွက်အရေးကြီးပါတယ်။ဒါအပြင်မကြာမီကာလမှာစာတင်ကျောင်းတွေပြန်လည်ဖွင့်လှစ်ချိန်ရောက်တော့မှာဖြစ်တဲ့အတွက်လူငယ်တွေကြောင့်နေရတဲ့အတွက်ဆက်သုံးစီကလိုအပ်တယ်လို့ဒေတာခံတွေကပြောပါတယ်။ဆက်သုံးစီအခက်ခဲကြောင့်ဘူတာအိုဒေတာမှာတချို့သောလူမှုကူညီရေးအတင်းဖွဲ့တွေကရက်တီဖို့အဆင်မပြေမှုတွေဖြစ်ပေါ်လာနေပြီးကူညီရေးလုပ်ငန်းတွေလည်းရပ်နားလာကြတယ်လို့ဘူတာအိုဒေတာခံတို့က CRI သတင်းဌာနကိုပြောပါတယ်။ဟုတ်တော့ဥမာလေးပြောဆုံးပြီလားတကယ်နိုင်ကူနေလို့ပြန်20လောက်ပြည့်ပို့လိုက်တယ်တနည်းဟာဘောရဲ့ဒီကခံနေတဲ့အကလူကြီးပြန်တော့ခံနေတော့မပို့နိုင်ဘူးတော့လည်းပို့နိုင်တယ်ဒီမှာမျိုးတွေတော့ရှိတယ်အဲ့ဒါတချို့ကတော့တချို့အသေးနေရာတော့ရှိမှာပေါ့အဲ့ဒါအသေးကြီးကတချို့အသေးနေရာတော့မရှိတော့ဘူးတင်တယ်အင်းဒါပြည်လေတော့တောင်းတာမဟုတ်ဘူးပြည်လေတော့တောင်းလာလို့ရတော့တို့ဖိုင်အောင်လို့ရှိတာဒီမရှိတော့တော့လာတချို့တကယ်အရေးကြီးကိစ္စတွေရှင်ရင်ကိစ္စတော့တော့လာရအောင်တချို့ကိစ္စတွေကတော့တော့လဲတိုင်းနေတာပေါ့ဒီအိမ်မှာလို့ဒီကိုပြေးရောအတန်တန်လေးနဲ့တို့ဘာလို့ဖြစ်ဖြစ်ပြေးပြေးရတော့တော့တာပေါ့အဲ့ဒီနောက်လက်ရှိ73စီခက်ခဲကြတော့လာရေးအစင်မပြေတဲ့အတွက်တချို့တော့အလုပ်သမားတွေကအခက်ခဲတွေဖြစ်ပေါ်နေပြီးလုပ်ငန်းရပ်နားထားရမှုတွေလည်းရှိလာနေပါတယ်ဒါပေမဲ့ရက်ပိုင်းမှာမြစ်ချနာပူတော်အိုလမ်းပိုင်းကိုပြန်လည်ဖွင့်လှစ်ပေးတော့မယ်လို့သတင်းတွေထွက်ပေါ်နေပေမဲ့လည်းမသေးချသေးဘူးလို့ဒေတာခန်တွေကပြောပါတယ်ပူတော်အိုဒေတာအတွက်အဲ့ဒီလမ်းကြောင်းကအဓိကအရေးပါတဲ့လမ်းကြောင်းဖြစ်ကြောင်းအဲ့ဒီလမ်းကြောင်းပြန်လည်ဖွင့်လှစ်မှာပဲကောင်းစင်းနှုံးတွေပြန်လည်ကျဆင်းလာမှာဖြစ်ပါတယ်လိုင်စင်ရပြည်ပလုံခြုံရေးအေဂျင်စီအရေးအတွက်ဟာ960ခန့်အထိရှိလာပေမဲ့လေအမှန်တကယ်အလုပ်ခေါ်စာနဲ့လုပ်သားစေလွတ်တဲ့အေဂျင်စီအရေးအတွက်ဟာအနည်းငယ်သာရှိတယ်ဆိုတဲ့သတင်းကိုလည်းဆက်လက်ရှုစားလိုက်ရအောင်ပါလိုင်စင်ရပြည်ပလုံခြုံရေးအေဂျင်စီအရေးအတွက်ဟာ960ခန့်အထိရှိလာပေမဲ့လေအမှန်တကယ်အလုပ်ခေါ်စာနဲ့လုပ်သားစေလွတ်တဲ့အေဂျင်စီအရေးအတွက်ကတော့အနည်းငယ်သာရှိတယ်လို့ပြည်ပလုံခြုံရေးအေဂျင်စီနဲ့ရွှေပြောင်းလုပ်သားအရေးဆောင်ရွက်သူတွေက CNN သတင်းဌာနကိုပြောပါတယ်2021ခုနှစ်နောက်ပိုင်းမှာအေဂျင်စီအရေးအတွက်ဟာ300ကျော်သာရှိခဲ့ပေမဲ့2024ခုနှစ်ဧပြီလမှာတော့960အထိရှိလာပြီးအေဂျင်စီတွေကိုတင်းကျပ်စွာစီစစ်အရေးယူမှုမရှိတဲ့အတွက်အမှန်တကယ်လုတ်ကင်သူထက်အမီခန့်အေဂျင်စီတွေပို့ပြီးတော့တိုးလာတာဖြစ်တယ်လို့ပညာရေးနဲ့ဖွံ့ဖြိုးတိုးတက်ရေးဖောင်ဒေးရှင်း FAD မှာအလုပ်သမားတာဝန်ခံဦးမင်းဦးက CNN သတင်းဌာနကိုပြောပါတယ်အေဂျင်စီတွေကပြောရမယ်ဆိုလို့ရှိရင်အဲ့ဒီခန္ဓာသိမ်းပြီးနောက်ပိုင်းမှာသူကပြောရမယ်စင်ပေါ်ရောက်တယ်ပေါ့ဗျာစင်ပေါ်ရောက်တယ်လို့ဘာလို့ပြောရလဲဆိုတော့ဥမာတချို့တွေပေါ့နော်အလုပ်သမားတွေဆိုပြောပြအဲအလုပ်သမားတွေဘယ်လိုပြောလဲဆိုတော့တကယ်လို့တဲ့ဟလားသူတို့အနေနဲ့ကသာပါတော့ဒီအေဂျင်စီမှာလာအပ်တယ်15သိန်းနဲ့အပ်တယ်15သိန်းနဲ့အဲ့လိုဒီဘက်ကိုလာမယ့်ဟာကလာမယ့်လူကအဲ့ဒီအဲခုနပြောတဲ့အေဂျင်စီကချိန်တဲ့အချိန်ကြီးပိုင်းမလာဘူးဆိုရင်အေဂျင်စီကသူပြောတာပေါ့ Okay မင်းတို့ဗာလဲပြက်ကွက်တယ်မလာနိုင်ဘူးမလုပ်ချင်ဘူးလားမလုပ်ချင်ဆို15သိန်းမင်းတို့မလုပ်ချင်နေတော့မှ16သိန်းပေးမယ့်လူပဲတန်းစီမယ်เอเจนซี่อันนี้อ่ะตัวสินหมอยောက်เนี่ยคาจ้ะแล้วไอ้เอเจนซี่ถัดไปတော့โหဘယ်လိုကောင်းမလဲနာမည်ကန်เอเจนซี่တွေလုတ်ကျင်နေတယ်ကပိုးကြီးများတာဗောဗျာအ ਨੇ ဆုံးဗျာနိုင်ငံခြားကိုမပို့နိုင်ရင်တော့မှ तू อ่ะတို့ရှိမှာစင်းသွင်းနေရဘလောက်ဘလောက်ရခိုင်တော့ပေးထားရမယ်ဆိုတာမျိုးอ่ะရှိသေးတာအဲ့တော့တို့မှာအဲ့ဒီမှာတွေကနိုင်ငံခြားမပို့တော့မှပဲအဲ့ဒီခုနပြောတဲ့အဲ့ခုနတို့ရဲ့ဟိုတောင်းဆိုတဲ့ဟိုဘယ်လိုကောင်းမလဲအခကျင်းငွေတွေကခိုင်လုံးနဲ့သူတို့တွေရက်တည်နေတဲ့သဘောရှိနေတယ်။အဲ့ဒါတွေလည်းတချောင်းပါ2021ခုနှစ်နောက်ပိုင်းပြည်ပထွက်ခွာလို့သူများပြားလာတဲ့အတွက်
ဒီပါလုံးကိုင်အေဂျင်စီလုပ်ငန်းဟာလုံစားရလွယ်ကူလာတာကြောင့်သူတို့တဦးတယောက်ထဲရဲ့အမည်နဲ့အေဂျင်စီဖွင့်တာအပြင်ဆွေမျိုးသားသမီးတွေရဲ့အမည်နဲ့ပါအေဂျင်စီထောင်ချရတဲ့ရှိကြောင်းလည်းသိရပါဗျ။နှစ်နှစ်အတွင်းအေဂျင်စီအရေးအတွက်နှစ်ဆနီးပါးတိုးလာပေမဲ့လေအမှန်တကယ်လုတ်ကင်နေကြသူတွေကတော့အေဂျင်စီအဟောင်းတွေသာအထူးကလုတ်ကင်နေကြရတာဖြစ်တယ်လို့ပြည်ပလုတ်ကင်အေဂျင်စီတစ်ခုမှတာဝန်ရှိသူတဦးကစီရင်တဲ့တင်ဌာနကိုပြောပါဗျ။အေဂျင်စီက60လောက်ဖြစ်ပြီမဲ့သူကတကယ်လေပတ်တဲ့အေဂျင်စီကလဲပါလေ။တကယ်လည်းပတ်တဲ့ agency ရဲ့တရားမှမပြည့်ဘူး။ agency က60ဆိုတာဒါက license ကြီးမှာပဲရှိမယ်။ထားအောင်လုပ်တဲ့ license က400လောက်ရှိတယ်။အဲ့400မှာလည်းတကယ်တမ်းသူတို့ license ရထားပြီမဲ့သူတို့မှအလုံးရှိမှလည်းပတ်လို့ရတာလေ။အမားတို့ကျတော့ကို customer နဲ့ကိုလောက်တဲ့လောက်တဲ့ကလည်းနှိမ့်ရှိနေပြီ။နောက်တစ်ခုကဟိုဘက်က customer ကလည်းသူတို့ကသူလူကြည့်ပြီးရွေးပြီးတော့မှအလုပ်ပေးတာဖြစ်တဲ့အတွက်ကြောင့်အမားတို့ဘက်ကတော့ထူးခြားတော့ဘာမှမရှိပါဘူး။ဒါပြင်တရားဝင်ပြည်ပလုတ်ကိုင် agency အမည်ခံထားပြီးလုပ်သားတွေကိုတာဝန်ယူမှုတာဝန်ခံမှုမရှိဘဲတစ်ဖက်နိုင်ငံကိုဆေလွတ်တာတွေအပြင်လူကုန်ကူးတာတွေလည်းရှိတယ်လို့ရွှေပြောင်းလို့သမားရေကူညီဆောင်ရွက်ပေးနေသူတွေကစီရင်တဲ့တင်းဌာနကိုပြောပါတယ်။ထိုင်းနိုင်ငံမှာ2021ခုနှစ်နောက်ပိုင်းကနေစတင်ကလက်ရှိအချိန်အထိ MOU ဆေလွတ်တဲ့အခါမှာပြည်ထနာတွေကိုလုပ်သားအများစုကြုံတွေ့နေကြရသေးတယ်လို့ရွှေပြောင်းလို့သမားအခွင့်ရေးကွန်ရက် MWI မှာဥက္ကဋ္ဌဦးထွန်းဝင်းနိုင်ကစီရင်တဲ့တင်းဌာနကိုပြောပါတယ်။ပြည်မြန်မာပြည်တက်လာတဲ့ MOU ဒီခုစောက်လို့ယူနေလာတဲ့ MOU တွေကကျွန်တော်တို့တိုင်နာတော်တော်များနေတယ်။သူတို့ကအာချုပ်တီနဲ့တက်လာတဲ့ဒီရောက်တဲ့ချိန်မှာ budget အော်မရတာနဲ့အလုပ်ယူနေရတယ်ကပစုတွေတင်ထားတာနဲ့ပတိသတိကတဆက်မပေးတာနဲ့ကျွန်တော်တို့လက်လန်းပြီးတော့လိုက်ပြီးတာအများကြီးပဲ။အဲ့မှာမြန်မာတန်ယုံကိုလွှဲပေးရတာလည်းနှစ်ဖွဲ့ရှိတယ်။ပြည်ပလုတ်ကိုင်အေဂျင်စီအရေးအတွက်များပြားလာတဲ့နောက်ဆက်တွဲအနေနဲ့အေဂျင်စီအယောင်ဆောင်ပြီးတော့လိမ့်လေသူတွေဟာလည်းစင်ကဲတိုးပွားလာကြောင်းထောက်ပြကြပါတယ်။ဒါကြောင့်အလုပ်သမားဝန်ကြီးဌာနအနေနဲ့အေဂျင်စီတွေကိုလိုင်စင်ချပေးတဲ့အခါမှာအချက်လက်ပြည့်စုံပေမဲ့လည်းအမှန်တကယ်လုပ်သားစင်လွတ်နိုင်မှုမရှိတဲ့ကာလတွေများလာပါကအဲ့ဒီအေဂျင်စီကိုလိုင်စင်ပိတ်သိမ်းတာတေချာစစ်စစ်တာမျိုးလှုပ်ဆောင်တင်ကြောင်းလည်းထောက်ပြကြပါတယ်။စီအန်အိုင်သတင်းဌာနရဲ့နိုင်ငံတကာသတင်းတွေကိုဆက်လက်တင်ဆက်ပေးမှာဖြစ်ပါတယ်။အမေရိကန်ရွေးကောက်ပွဲကိုတရုတ်ကဂျောင်းဝင်ဆွတ်ဖက်ဖို့ကြိုးပမ်းနေတဲ့ဆွေးနွေးသတင်းပဲဖြစ်ပါတယ်။သတင်းပြည်စုံကိုကြည့်ရှုလိုက်အောင်ပါ။တရုတ်ဟာအမေရိကန်မှပြည်လုံးမဲ့တမရရွေးကောက်ပွဲကိုဩဇာလွှမ်းမိုးဖို့နဲ့ဂျောင်းဝင်ဆွတ်ဖက်ဖို့ကြိုးပမ်းနေတဲ့အထောက်အထားကိုအမေရိကန်ကတွေ့ရှိခဲ့တယ်လို့အမေရိကန်နိုင်ငံဂျာယီဝင်ကြီးအန်တိုနီဘလင်ကင်ကပြောကြားခဲ့တာနဲ့ပတ်သက်ပြီး The Print သတင်းဝက်ဘ်ဆိုက်ကဖော်ပြခဲ့ပါတယ်။တရုတ်တမရရှိခြင်းဖြင့်တရုတ်ဟာအဲ့ဒီလိုပြည်လုံးမှာမဟုတ်ဘူးလို့ခရီးပြုခဲ့တာတော့တရုတ်ကို၃ရက်ကြာခရီးစဉ်သွားရောက်ခဲ့တဲ့ဘလင်ကင်က CNN သတင်းဌာနနဲ့အင်တာဗျူးမှာပြောကြားခဲ့ပါတယ်။အမေရိကန်ရဲ့နေပြည်တော်ထိန်းချုပ်မှုတွေကအစားရုရှားကိုတရုတ်ရဲ့ထောက်ခံမှုအစုံနှစ်နိုင်ငံကြားအရေးကိစ္စတွေကိုစီမံဆောင်ရွက်ဖို့ကြိုးပမ်းနေချိန်မှာဘလင်ကင်ဟာသူ့ရဲ့တရုတ်ခရီးစဉ်အတွင်းရှီအပါအဝင်တရုတ်ရဲ့ထိပ်သီးအရာရှိတွေနဲ့နိုင်ငံပေါင်းများစွာကြားဆွေးနွေးမှုတွေပြုလုပ်ခဲ့ပါတယ်။ပြီးခဲ့တဲ့နိုဝင်ဘာလကအမေရိကန်နိုင်ငံဆန်ဖရန်စစ္စကိုမှာအမေရိကန်တမရဂျိုးဘိုက်တန်နဲ့ရှီရိုးရဲ့အစီအဝေးမှာတရုတ်အနေနဲ့အမေရိကန်ရွေးကောက်ပွဲကိုဝင်ရောက်ဆွတ်ဖက်ခြင်းမပြုဖို့ပြောကြားခဲ့တဲ့ဘိုက်တန်ရဲ့အမှားစကားကိုဘလင်ကင်ကတရုတ်ခရီးစဉ်အတွင်းထပ်လောင်းပြောကြားခဲ့ပါဗျ။အဲ့ဒီနောက်ရှိကတရုတ်ဟာအဲ့ဒီလိုလှုပ်ဆောင်နိုင်မှာမဟုတ်ကြောင်းကြေညာခဲ့တယ်လို့ CNN ကဖော်ပြခဲ့ပါဗျ။ဘာပဲဖြစ်ဖြစ်တရုတ်ဟာအမေရိကန်ရွေးကောက်ပွဲကိုဩဇာလွှမ်းမိုးဖို့နဲ့ဂျာဝန်ဆွတ်ဖက်ဖို့ကြိုးပမ်းနေတဲ့အထောက်အထားကိုကျွန်တော်တို့တွေ့ခဲ့ရပါဗျ။ကျွန်တော်တို့အနေနဲ့ဒါကိုအမြင်ဆုံးရပ်တန့်စေချင်ပါတယ်လို့ဘလင်ကင်ကရှီရဲ့ကိစ္စကနဲ့ပတ်သက်ပြီးသူ့ရဲ့အမြင်ကိုမေးမြန်းခံရချိန်မှာအဲ့ဒီလိုဖြေကြားခဲ့ပါတယ်။ကျွန်တော်တို့ရွေးကောက်ပွဲကိုတရုတ်ရဲ့ဂျာဝင်ဆော့ဖတ်မှုဟာကျွန်တော်တို့သတိထားစောင့်ကြည့်ရမယ့်ကိစ္စဖြစ်ပြီးဒါကိုလုံးဝလက်မခံနိုင်ပါဘူး။သူတို့အနေနဲ့ဒီအမှားစကားကိုနောက်တစ်ချိန်ကြားသိစေချင်ပါတယ်လို့ဘလင်ကင်ကပြောကြားခဲ့တာပါ။တရုတ်နဲ့အခြားနိုင်ငံတွေကအမေရိကန်မှာဩဇာလွှမ်းမိုးမှုရရှိစေဖို့လှုံ့ဆော်မှုတွေမှာအမေရိကန်ရဲ့လူမှုအတိုင်းအဝိုင်းအကြားသဘောထားကွဲလွဲမှုတွေအပေါ်ကျိုးကန့်ချေလဲမဲ့အရေးကိုစိုးရိမ်ရကြောင်းလဲဘလင်ကင်ကပြောကြားခဲ့ပါတယ်။တရုတ်ကတော့အမေရိကန်ရွေးကောက်ပွဲကိုဂျောင်းဝင်နောက်ဆက်မှာမဟုတ်ကြောင်းထပ်တလဲလဲပြောကြားခဲ့ရတော့တရုတ်နဲ့ဆက်နွယ်တဲ့တခြားနိုင်ငံတွေမှာနိုင်ငံရေးအရာဂျောင်းဝင်ဆွတ်ဖက်မှုတွေပြည်လုံနေတယ်လို့ဆွဆွဲခန့်ခဲ့ရပါတယ်။ဥရောပသမဂ္ဂကိုထောက်ပံ့ပေးနေတဲ့ယူကရိန်းရဲ့အဓိကဓာတ်ငွေစက်ရုံတွေကိုရုရှားကတိုက်ခိုက်ခဲ့တဲ့သတင်းကိုလည်းဆက်လက်တင်ဆက်ပေးလိုက်ပါတယ်။ဥရောပသမဂ္ဂ EU ကိုထောက်ပံ့ပေးနေတဲ့ယူကရိန်းရဲ့အဓိကတန်ငွေစက်ရုံတွေကိုရုရှားကတိုက်ခိုက်ခဲ့တယ်လို့ရိုက်တာကဖော်ပြခဲ့ပါဗျ။အဲ့ဒီတိုက်ခိုက်မှုကရုရှားဟာယူကရိန်းရဲ့စွမ်းအင်ကဏ္ဍကိုပိတ်မထားလာခဲ့ကြောင်းယူကရိန်းသမ္မတဇာလန်စကီးကပြောကြားခဲ့တာပါ။ရုရှားဟာသူတို့ရဲ့ Gazprom ကုမ္ပဏီနဲ့ယူကရိန်းအကြားသဘောတူညီချက်အရယူကရိန်းကနေတဆင် EU ကိုတန်ငွေတွေဆက်လက်ထောက်ပံ့ပေးလျက်ရှိတာပါ။အဲ့ဒီသဘောတူညီချက်ဟာဒီဇင်ဘာလမှတက်တန်းကုန်ဆုံးမှာဖြစ်ပါတယ်။အဲ့ဒီလိုဓာတ်ငွေတွေကိုယူကရိန်းနိုင်ငံကနေဖြတ်ပြီး EU ကိုပို့ဆောင်ပေးရတဲ့အတွက်
ရုရှားဟာယူကရိန်းကိုအကျိုးဆောင်ကပေးနေရတာပါယူကရိန်းကတော့ရုရှားနဲ့အဲ့ဒီသဘောတူညီချက်ကိုဆက်လက်တည်ထောင်ဖို့အစီအစဉ်မရှိကြောင်းယူကရိန်းစွမ်းအင်ဝင်ကြီးကပြီးခဲ့တဲ့လအတွင်းပြောကြားခဲ့ပါတယ်ရုရှားရဲ့အထူးကပြစ်မှတ်ကတော့ယူကရိန်းရဲ့စွမ်းအင်ကဏ္ဍကိုဖြစ်ပါတယ်ဆက်စစ်တပ်အပြင်စစ်ရုံတွေနဲ့ဓာတ်ငွေပို့ဆောင်ရေးစစ်ရုံတွေကိုတိုက်ခိုက်နေတာပါအထူးသဖြင့်တန်ငွေစက်ရုံတွေရာဥရောပသမဂ္ဂကိုတန်ငွေတွေဘေကင်းလုံခြုံစွာပို့ပေးနိုင်ဖို့အရန်အရေးကြီးပါတယ်လို့ဇာလန်စကီကပြောကြားခဲ့ပါတယ်။နိုင်ငံတကာမိတ်ဖက်နိုင်ငံတွေစီကကာကွယ်ရေးလက်နက်စနစ်တွေထောက်ပံ့ရေးကိုလှုပ်ရှားနေတဲ့ဇာလန်စကီကယူကရိန်းတပ်ဖွဲ့တွေဟာရုရှားရဲ့ဒုံးကျည်34စင်းကိုပစ်ချနိုင်ခဲ့တယ်လို့လည်းပြောကြားခဲ့တာပါ။ရုရှားရဲ့တိုက်ခိုက်မှုတွေမှာပြင်းမှတ်ထားခံခဲ့ရတဲ့စက်ရုံတွေနဲ့အဲဒီစက်ရုံတွေကိုဒုံးကျည်တွေထိမှန်ခဲ့ခြင်းရှိမရှိဆိုတဲ့အသေးစိတ်အချက်လက်တွေကိုတော့သူကပြောကြားခဲ့ခြင်းမရှိပါဘူး။ယူကရိန်းနိုင်ငံပိုင် Natural Gas တန်ငွေကုမ္ပဏီကတော့ရုရှားဟာသူတို့ရဲ့ဆက်ယုံတွေကိုတိုက်ခိုက်ခဲ့ပေမဲ့ထိခိုက်ပျက်စီးမှုမရှိပဲယူကရိန်းစစ်ကတန်ငွေဝယ်ယူသူတွေကိုတန်ငွေတွေထောက်ပံ့မှုတွေအပေါ်ကိုလည်းတိုက်ရောက်မှုမရှိခဲ့ကြောင်းဖော်ပြခဲ့ပါတယ်။ရုရှားရဲ့ Cruise ဒုံးကျည်တွေနဲ့ Kinzhal Hypersonic ဒုံးကျည်တွေရဲ့တိုက်ခိုက်မှုကိုခံခဲ့ရခြင်းအတွင်းယူကရိန်းတပ်ဖွဲ့တွေကဒုံးကျည်၃စင်းကိုပစ်ချနိုင်ခဲ့ကြောင်းဒါပေမဲ့လည်းအခြားဒုံးကျည်တွေဟာနေရာဒေသအချို့ကိုကျရောက်ခဲ့ကြောင်းပိုလန်နယ်စပ်မှာရှိတဲ့ယူကရိန်းရဲ့ Levi ဒေသကအုပ်ချုပ်ရင်မူ Maxim Kozetsky ကပြောကြားခဲ့ပါတယ်ရီမေနိုင်ငံရှိဟူတီတပုံအဖွဲ့ဟာရေနံတင်တင်မောတစင်းကိုတိုက်ခိုက်ခဲ့ပြီးအမေရိကန်ရဲ့ဒရုန်းတစင်းကိုပစ်ချခဲ့တယ်ဆိုတဲ့သတင်းကိုလည်းဆက်လက်ရှုစားလိုက်ရအောင်ပါရီမေနိုင်ငံရဲ့ဟူတီအဖွဲ့ဟာရေနံတင်တင်မောတစင်းကိုတိုက်ခိုက်ခဲ့ပြီးအမေရိကန်ရဲ့ MQ-9 Reaper ဒရုန်းတစင်းကိုပစ်ချခဲ့တယ်လို့အဂျာဇီရာကဖော်ပြခဲ့ပါတယ်ဂါဇာမှာအစ္စရေးရဲ့စစ်ပွဲကိုစတင်တဲ့အနေနဲ့တိုက်ခိုက်မှုတွေကိုပုံမှုအချိန်မြင့်တင်သွားမယ်လို့ဟူတီအဖွဲ့ကပြောကြားနေချိန်မှာအဲ့ဒီတိုက်ခိုက်မှုတွေဖြစ်ပွားခဲ့တာပါဟူတီအဖွဲ့ဟာပင်လယ်နီမှာပြည်တိုင်ရေနံတင်တဲ့မော်အန်ဒရိုမီဒါစတားကိုဒုံးကျည်တွေနဲ့တိုက်ခိုက်ခဲ့ပါတယ်။အဲ့ဒီဒုံးကျည်တွေဟာပြင်းမှတ်ကိုတိုက်ရိုက်ထိမှန်ခဲ့တယ်လို့ဟူတီအဖွဲ့ရဲ့ပြောရေးဆိုခွင့်ရှိသူဂျာဂျာဆော်ရီကပြောကြားခဲ့တာပါ။အမေရိကန်စစ်တပ်ကလည်းဟူတီအဖွဲ့ရဲ့ပင်လယ်နီအတွင်းရှိပြင်းမှတ်တွေကိုတင်မောဖြတ်ပဲ့တဲ့ဒုံးကျည်30နဲ့ပြစ်ခတ်ခဲ့ပြီး MV အန်ဒရိုမီဒါစတားတင်မောထိရိုက်ခဲ့ကြောင်းအတည်ပြုခဲ့ပါတယ်။အဲ့ဒီတင်မောဟာမကြသေးခင်ကပြည်တိုင်ကစေချဲကျွန်းနိုင်ငံမှာမှတ်ပုံတင်ထားတဲ့ကုမ္ပဏီတစ်ခုကိုရောင်းချခဲ့တဲ့တင်မောဖြစ်တယ်လို့ပြောပါတယ်။MV Andromeda Star တင်မောဟာအနိုင်ငယ်ထိခိုက်သွားခဲ့ပေမဲ့သူ့လမ်းကြောင်းအတိုင်းဆက်လက်မောင်းနေနေပါတယ်လို့ American ဘဝစစ်ဌာနချုပ် Sam Gum က X လူမှုမီဒီယာမှာရေးသားခဲ့ပါတယ်။အဲ့ဒီတိုက်ခိုက်မှုတွေမှာ American ဦးဆောင်တဲ့ပင်လယ်ရေကြောင်းညွန့်ပေါင်းအဖွဲ့တွေမှာထိခိုက်ဒဏ်ရာရမှုတွေမရှိကြောင်းပြောကြားခဲ့တာပါ။ Houthi အဖွဲ့ရဲ့နောက်ထပ်ထုတ်ပြန်ချက်တစ်ခုမှာ Houthi လေကြောင်းကာကွယ်ရေးတပ်ဖွဲ့တွေဟာရင်းမြစ်မှာ American စစ်တပ်ရဲ့ MQ-9 Reaper တိုက်ခိုက်ရေးဒရုန်းတစ်စင်းကိုဒုံးကျည်နဲ့ပစ်ချခဲ့ကြောင်းဖော်ပြခဲ့တာပါ။အဲ့ဒီဒရုန်းကရင်မင်းရဲ့စာသားမျိုးလေးပိုင်းနဲ့အတွင်းမှာပြစ်ချခံခဲ့ရခြင်းဖြစ်တယ်လို့စာရီကပြောကြားခဲ့ပါဗျ။အဲ့ဒီအကြောင်းအရာနဲ့ပတ်သက်ပြီး American စစ်တပ်ကမှတ်ချက်မပေးခဲ့ပေမဲ့ American ရဲ့ CBS News ရုပ်သံလိုင်းကတော့ဒေါ်လာတန်30တန်ကြီးရှိတဲ့ MQ-9 ဒရုန်းဟာ April 28ရက်နေ့ကရင်မင်းနိုင်ငံအတွင်းမှာပြစ်ချခဲ့တာပါ။အဲ့ဒီနောက်တာဝန်ရှိသူတွေကစုံစမ်းစစ်ဆင်နေကြောင်းဖော်ပြခဲ့ပါဗျ။အဲ့ဒီဒရုန်းကဂါဇာမှာ Israel Hamas စစ်ပွဲစတင်ပြီးနောက်ပိုင်းဟူတီအဖွဲ့ရဲ့ပစ်ချခြင်းခံခဲ့ရတဲ့တတိယမြောက် American drone ဖြစ်ပြီးပထမ drone ကပြီးခဲ့တဲ့နှစ် November လကပစ်ချခံခဲ့ရပြီးဒုတိယမြောက် drone ကအခုနှစ် February လကပစ်ချခံခဲ့ရပါတယ်။ CNN သတင်းဌာနရဲ့နောက်ဆုံးသတင်းတပုတ်အနေနဲ့အားကစားသတင်းကိုတင်ဆက်ပေးမှာပဲဖြစ်ပါတယ်။ဒီရသည်ရဲ့နောက်ဆုံးနှစ်အထိမက်ဆီဒီအသင်းကိုတွန်းအားပေးသွားဖို့အဆင်သင့်ဖြစ်နေပြီလို့အာဆင်နယ်အသင်းနီးပြအာဒီဒါကပြောဆိုလိုက်တဲ့သတင်းပဲဖြစ်ပါတယ်။အာဆင်နယ်အသင်းဟာဒီအာဒီရဲ့နောက်ဆုံးနေ့အထိမက်ဆီဒီအသင်းကိုတွန်းအားပေးသွားဖို့အဆင်သင့်ဖြစ်နေပြီလို့နီးပြအာဒီဒါကစပါအသင်းကိုအနိုင်ရခဲ့တဲ့ပွဲအပြီးမှာပြောခဲ့ပါတယ်။အာဒီဒါကကျွန်တော်တို့ဟာယာဒီရဲ့နောက်ဆုံးမိနစ်အထိတိုက်ပွဲဝင်သွားမယ်ဆိုတာတရားရဂိုင်လုံးသိကြပါတယ်။ဒါကိုတရားဒီလုံးကျွန်တော်မြင်တွေ့နေရတာပါ။သူတို့ဟာကျွန်တော်တို့ကိုနေတိုင်းယုံကြည်မှုရှိနေဖို့အကြောင်းပြချက်တွေပေးပါတယ်။ရှေ့ဆက်သွားမယ့်အရာတွေအတွက်တွန်းအားပေးတာတွေကလှပပါတယ်။ကျွန်တော်ဟာကစားသမားတွေအပေါ်မှာအများကြီးယုံကြည်မှုရှိပါတယ်လို့ပြောပါရယ်။အာဆင်နယ်အသင်းဟာစပါးအသင်းနဲ့ကစားခဲ့တဲ့လန်ဒန်ဒါဘီပွဲစဉ်မှာ3-2နဲ့အနိုင်ရပြီးနောက်ပရီးမီးယားလိအမှတ်ပေးစရာကိုဆက်လက်ဦးဆောင်နေတာပါ။ဒါပေမဲ့မန်စီးတီးအသင်းကလည်းနော့တင်ဟမ်ဖောရက်အသင်းကို2-6မရှိနဲ့အနိုင်ရခဲ့တာကြောင့်အာဆင်နယ်နဲ့မန်စီးတီးအသင်းတို့ကြားမှာရမှတ်ကွာဟမှုကသမတ်သာရှိတော့တာဖြစ်ပါရယ်။ဒါအပြင်မန်စီးတီးအသင်းကပွဲကြံတပွဲကစားဖို့ကြံရှိနေသေးတာကြောင့်ထိပ်ဆုံးနေရာကိုပြန်တက်နိုင်ဖို့အခွင့်အရေးရှိနေပါတယ်။အာဒီဒါဟာစပါးအသင်းကိုအနိုင်ရအောင်ကင်သွယ်နိုင်ခဲ့ပြီနော်။ပရီးမီးယားလိပြိုင်ပွဲမှာနီးပြားဘဝနိုင်ပွဲတရားပြစ်သွားခဲ့တာဖြစ်ပါတယ်။အာဆင်နယ်အသင်းတောင်ပံကစားသမားဆာကာကပရီးမီးယားလိချန်ပီယံပြိုင်ပွဲမှာမန်စီးတီးအသင်းအမှတ်ရော့သွားနိုင်တယ်လို့ပွဲပီးစကိုင်းစပေါ့နဲ့ပြုလုပ်ခဲ့တဲ့အင်တာဗျူးမှာပြောခဲ့ပါတယ်။ဆာကာကမန်စီးတီးကအန်အောစရာကောင်းတဲ့အသင်းဖြစ်ပေမဲ့သူတို့ဟာပြည်ပြေဆောင်ခြင်းမရှိပါဘူး။ဘယ်သူမှပြည်ပြေဆောင်တာမရှိတဲ့အတွက်သူတို့အမှတ်တွေရော့နိုင်ပါတယ်။
ကျွန်တော်တို့ဟာကိုယ့်အလုပ်ကိုအကောင်းဆုံးလုပ်သွားမှာဖြစ်ပြီးလက်ချံပွဲတွေမှာအရာအလုံးပေးသွားမယ်လို့ပြောပါတယ်ဒီတစ်ပတ်ပရီးမီးယားလိပွဲစဉ်တွေအဖြစ်အာဆင်နယ်အသင်းကပုံမှန်ပါတယ်မန်စီးတီးအသင်းကဟူးဖ်အသင်းနဲ့ရှင်ပြိုင်ရမှာဖြစ်ပါတယ်စီနိုင်းသတင်းဌာနရဲ့2024ခုနှစ်ဧပြီလ29ရက်နေ့အတွက်နောက်ဆုံးရရှိထားတဲ့သတင်းတွေကိုတင်ဆက်ပေးခဲ့တာပဲဖြစ်ပါတယ်ကြည့်ရှုပေးကြတဲ့ပရိသတ်များအားလုံးပဲတရားပြောရှင်တဲ့နေ့တွေကိုပိုင်ဆိုင်နိုင်ကြပါစီရှင်